一段呢，莫使你底有伤悲气啊，那一杯来西嘛无滴，那里木的咖哩偏他哩，啊真那是咖哩哩念我死，半生没见过比的气哩，姑娘都不咪姑吃滴。ပတ်သက်ပြီးတော့ဥစွာပထမအမှတ်ချက်ကလေးပြုပေးဖို့အတွက်ကိုချင်းငယ်ဥစွာပထမအမှတ်ချက်ကလေးပြောပေးပါအောင်ခင်ဗျအရန်တူတက်လာတယ်အရင်နေအပတ်တွေပတ်တွေတပိုးပြီးတော့လေတူတက်လာတယ်နောက်စိုးရင်စိတ်ကလေးနည်းနည်းညော့လာပြီเนาะတော်တော်လေးညော့လာတယ်တခုလေးပဲအရှိကိုအရှိတိုင်းနာဖွင့်ပြောမိအဲ့နေရာလေးမှာစိတ်လောနေရာလေးအကြောင်းအဲ့ရှိဝင်လေးတခုပဲညီမလေးနည်းနည်းလောသွားတာလေးပေါ့နော်အဲ့ဒါလေးဖြစ်သွားတယ်ဂျန်လေးကအားလုံးအဆင်ပြေတယ်ဝတ်တာစားတာလေးလည်းအရန်လှတယ်မိကပ်လေးလည်းအရန်ကောင်းတယ်ဒီနေ့ပူချစ်စရာကောင်းတယ်နော်ဒီနော်ဟုတ်ကဲ့ပါအမှတ်တွေအများရပါစေဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ကျေးဇူးဒီ between လေးရဲ့ original ကယူယူအေးအေးလေးဆိုသွားပြီးတော့ဒါမိကလေးတယောက်ရဲ့ခံစားချက်လေးကိုပေါ်ပြသွားတာလေးကိုအမှုအရာရောလိုက်ဖက်ညီအောင်ဖြည်းဖြည်းတီဆိုရှင်ပြိုင်သွားနိုင်တယ်အဲ့ဒီအတွက်ချီးကျူးပါတယ်နောက် note အဝင်အထွက်ပေါ့နော် note တွေပါတယ်အကုန်လုံးတီတီကြကြတလုံးမှကိုဟိုလွဲချော်တာမရှိပါဘူးနော်အရင်အပတ်တည်းတောင်အမှတ်ပုံများများရလိမ့်မယ်လို့ထင်ပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါဒီဒီမှာလည်းဒီကြီးရဆက်ချူးညူခင်ဗျ level တစ်ခုတည်းတစ်ခုပို့ပြီးတော့တည်ငြိမ်လာတယ်ရင်းချက်လာတယ်အကြောက်တရားလည်းပါသွားတယ်စကားပြောတော့အတန်ထွက်လာတယ်ပြီးတဲ့ပိုင်းကျအတန်တော့မထွက်ချင်ဘူးလားဟုတ်ကဲ့ပါနော်အဲပြုံးတက်လာပြီးရည်တက်လာပြီးပြီးတော့ဂရီတီတယ်နော်မကြောက်တတ်အောင်ကြိုးစားပါမယ်ဆိုတဲ့ပြောသွားစီတယ်အဲ့ဒီဂရီတီတဲ့အတွက်ဝန်သားတယ်စိတ်မှာမောစီဆိုတဲ့နေရာလေးရဲ့အိမ်မက်တွေထိပဲလိုက်နှောက်ရှက်သည်ဆိုတဲ့နေရာလေးရဲ့အဲ့နှစ်နေရာပဲနော်အဲ့ဒီမှာအဲ့ဒီမောစီနဲ့နှောက်ရှက်သည်ဆိုတဲ့နေရာလေးမှာဟိုညာတင်တယ်လို့နားထဲမှာမဝင်ဘူးညာသာသိကောင်းတယ်တင်သွားတာเนาะအဲ့တော့
တူတက်မှုအများကြီးရှိတယ်လို့ပဲပြောပြရစီနော်ဒါဟာဝေဖန်ဆုံးသတ်တာမဟုတ်ပါဘူးဟိုသူ့ရဲ့ဘယ်သာမှာအဲ့လိုလေးနည်းနည်းလေးလေးဖြစ်သွားတာကိုသူ့ရဲ့ဆူးရှက်ပြီးပြင်းကြည်လင်တဲ့အမလေးညာသာကထုံလာသွားတယ်အဲ့တော့ဘယ်သာပဲကြည်ပါပဲဟုတ်ကဲ့ပါကောင်းပါတယ်နော်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဆက်ကြည့်ကြပါအဲ့တော့ဘာပဲဖြစ်ဖြစ်ဒိုင်လူကြီးတဲ့အကုန်လုံးချီးကျူးသွားပြီဆိုတော့အမှတ်ကလေးဘယ်လိုရအောင်လဲဆိုတော့ကိုလိုရင်ခုန်စွာနဲ့ခန်းစားမယ်ဒီဘက်ကလားဒီမှာလေးဟိုမှာကြည့်မယ်ကဲโอเคပြန်ကြကြပါဦးကဲအဲ့တော့ငယ်လေးကြီးများနေပြီးတော့မှနော်တယောက်ကို50 50 50ပြီးတဲ့ထဲမှာခု104မှတ်ရရှိပါတယ်လို့နော်အဲ့တော့ဘာပဲဖြစ်ဖြစ်နောက်ထပ် level တွေ level တွေမှာလည်းနော်ဒီထက်ပိုပြီးတော့တို့တက်မှုတွေရရှိပါစေအောင်မြင်မှုတွေရရှိပါစေနော်ဟိုအဆွမ်းဆုံးအထိရောက်အောင်ကိုတို့တွေတွေ့ကြအောင်ဆိုပြီးတော့ဆူတောင်းပေးလိုက်ပါတယ်ဗျာနော်โอเคป่ะโอ้ပြောပါနေနေဟုတ်ကဲ့ပါရှင်ပြောပါဦးဟုတ်ကဲ့ပါရှင်အေးအဲ့လိုပါโอเคကဲရပါပြီသွားပြီးအနားယူလေးရပါပြီခင်ဗျာ